အတကားတက်တက်လို့ပြောဝင်မယ်လေအယူမယ်ဆိုရင်တော့ယူလို့ရကြတဲ့ငန်းစာတွေပါပါတယ်ဒါဆိုမဟုတ်မမှန်မဟုတ်တန်တရားတွေဒီမှာလုပ်မယ်ဆိုသူတစ်ပါးအထူးနဲ့နာစင်နိုင်တယ်ဆိုတာမျိုးတွေပေါ့နော်မလို့အပဲအာကို့အတွက်အကျိုးမရှိပဲပွားနေကြတယ်ဆိုတော့ဟာမျိုးတွေဒါလိုဟာမျိုးတွေလည်းတယောတဲ့အနေနဲ့ကျွန်တော်ဒရိုက်တာအထက်သွင်းတင်ပြထားတာတွေတွေ့ရပါတယ်โอเคเจ้ามาลาปองนะดีกว่าရှင်ကျွန်တော်ပါခင်ဗျာเฮ้ยเมนูจอลุล่ะดิครับโหว่าเลยตะติเปียงไลฟ์ตินน่ะดิฮะตะติเปียงไลฟ์ตินน่ะครับครับเมนูไม่ได้เอาคู่วีซ่าบอกครับดิครับเนี่ยตะติเปียงไลฟ์ตินเลยสรุปตะไหนก็ต้องตีกองอยู่บ่ครับอืม C O M M E N T คอมเมนต์เซดีฮะคอมเมนต์เซดีจ้ะลุงมาดิเหรอดิคอมเมนต์เซดีอ๋อငယ်မားတော့လှုပ်ချလိုက်ကြံပြီအခုဒီကားထဲမှာပါတယ် Facebook ဘယင်မားဆိုတဲ့အကောင့်ကတော့နှစ်ယောက်ပေါ့နော်ရွှေမုံရဲ့ဂုံးရဲ့အဲနောက်ပြီးတော့တယောက်နဲ့တယောက်ကအပြိုင်ဆိုင်အနိုင်သူက70 50လीဆိုပဲလူနေတဲ့ Facebook ဘယင်မားနှစ်ယောက်ဖြစ်တယ်ကျမကိုတိတ်ခါကြတယ်နင့်နာအတူမှမလာသေးတယ်ကျမမင်းတော်မလေးငတ်မောင်လေးရဲ့ဟာကိုဖျက်ပြီးပပောင်ဖျက်ပြီးတော့လေပပကငတ်မောင်လေးရဲ့စကားတွေကိုဖျက်ညက်ကတ်လို့ပြီးတော့ post အတူတင်လေးတာပဲဒါတော့ရှိရမှာပေါ့ကျမတို့တင်နေဆိုတာအစ်စ်နော်ဟာဆိုပြင်မအစီးဆိုပြီးတော့တင်တာမင်းကငါ့တင်တာငါကအစ်စ်ဘူးကျမအစ်ရှင်းရည်ငါ့တင်နေရတယ်အဲ့ကျမမလေးဆယ်လီတိတ်ဖြစ်ချင်တယ်တမီးရောလာရှင်နေရသူရုပ်ရည်တယ်တမီးရုပ်ရည်ဆယ်ဟုတ်မလဲငါ့တမမမကန်ကန်ကျွန်တော်ဥက္ကရာပြတာဝန်ယူစင်ရတယ်အများတမ်းပဲပြောရတယ်မမကန်ကန်လှုပ်ရှားတဲ့သူတွေအတွက်ရက်တီလို့ရအောင်ကျွန်တော်တို့ကဆောင်ရွက်ရမယ်ဆိုပြီးကျွန်တော်အများတမ်းပြောလို့ရှိပါတယ်အဲ့ဒီဟာလက်တွေ့မှာတကယ်လုပ်ဖို့မလွယ်တဲ့ကိစ္စပါ။ဆိုင်ကြီးကရမ်းများလာတယ်။တကယ်ကိုမမကကံပဲလှုပ်ရှားမယ်၊လှုပ်မယ်ဆိုတဲ့ဆိုင်ကမမကံလှုပ်ရှားတဲ့သူတွေနဲ့ဘလို့မှရေရှည်မှာမရှင်နိုင်ဘူး။မရှင်တော့အဲ့လိုရက်တည်တဲ့သူတွေကနောက်ဆုံးပြုတ်သွားတာတွေများတယ်။ဆိုတော့အဲ့လိုအကြောင်းအရာလေးတို့ဒီဇက်ကားထဲမှာတယောတဲ့အနေနဲ့ထည့်ပြီးတော့ရက်ကူထားတာပါ။ထားတော့အခွင့်များလုံးဝမတင်ပါဘူး။မြန်မာစာမတက်ဘူးလား။ဟမ်။လုံးဝကိုနှစ်ခါရေးထားတယ်။စင်္ကန်မကထားတော့အခွင့်များလုံးဝမတင်ပါဘူး။နော်။လုံးဝမတင်။ဟာကြည့်ရတယ်စီရီခွေလွတ်တယ်ဇကားနံမီကစီရီမာကာဖြင့်ရေးပြီးလုံးဝမကားပါကုလီအဲ့လိုပါဒီလိုကွာဒီလိုဟာမျိုးကုထားတဲ့အချက်အလုတ်ပေါ်မှာကားနံမီကိုဆော့ပန်နဲ့ရေးထားတာပျော်တာအလားအလားအလားဒီလိုကိစ္စရှိနာငါလေးပြောသလိုမျိုးပေါ့နော်နှီးညမ်းပြီးလှုပ်တဲ့အခါမှာသူတို့နဲ့အနီးဆက်ဆုံးတူအောင်လှုပ်ပါတယ်ဒါပေမဲ့ကျွန်တော်ကဟိုအတူအတူပဲအစင်မဖြစ်နိုင်ဘူးဆိုတော့ပုံတရံမျိုးဖြစ်အောင်လည်းလုပ်ပါတယ်ဟိုကျွန်တော်တထထဲတူရအောင်တော့လုပ်လို့မရဘူးအဲ့ပုံမှာကျွန်တော်မပီကလာပီကလာနဲ့လိုက်လုပ်တဲ့သဘောမျိုးမမိတမီလိုက်လုပ်တဲ့သဘောမျိုးတွေလုပ်ပါတယ်အစိတ်ခံစားမှုကတော့ကျွန်တော်အဲ့အချိန်မှာကျွန်တော်ရဲ့စိတ်ခံစားမှုဒီဟိုဇလန်ထဲမှာသူ့လိုလုပ်ရင်သူ့လိုအောင်မြင်မှာပဲဆိုတော့စိတ်ခံစားမှုမျိုးနဲ့အဲလုပ်တဲ့ပုံတရံမျိုးနော်ဇကာရဲ့ character အတိုင်းပဲကျွန်တော်လုပ်ပါတယ်ဟုတ်ဟယ်လိုမင်္ဂလာပါခင်ဗျာစတိုင်ရှိမှစတားဖြစ်မယ်ဆိုတဲ့တခြင်းနဲ့ဖြောပြခြင်းပါတယ်ခင်ဗျာစတိုင်ရှိမှပဲစတိုင်တို့ရာစတိုင်ရှိမှပဲစတားဖြစ်မယ်တိတ်ခဲခဲတော့မရှိပါဘူးဒီ Facebook ရဲ့အတုံးအနှုံတွေတော်တော်များလဲကိုရီးယားယင်းနီကျွမ်းဝင်နေပြီဆိုတော့ဒီဘော်လေးကိုဒါလေးကိုပဲကျွန်တော်တို့ကအကြီးစရာအနေနဲ့ပြန်လောက်ပါဆိုတိတ်ခဲခဲတော့မရှိပါဘူးကဲဒီက Facebook ပြင်မှာအာဆိုတော့ကားမှာကြတော့ဟာတာလဲပါတယ်နောက်ပရိသတ်တွေကို message လေးပေးချင်တာကအဲ Facebook သုံးတဲ့သူတိုင်းမှာသုံးတတ်ရင်စေးမသုံးတတ်ရင်ဘေးဆိုတော့အဲစကားလေးတစ်ခုကိုမကွန်းလို့ကတင်ပြချင်တာပါစိုက်ကားစီယာများမှခီးတဲ့ကောင်မလေးတို့ဦးအားစေးကပ်ပြီးမတော်မတရားကြံဒီမှာပါဝင်တော့နှမညာရှင်များအားလုံးကျွန်တော်တို့ကြိုးစားပြီးတော့အကောင်းဆုံးဖြစ်အောင်ပရိသတ်တွေညီမောပြောရှင်မှုတွေကြိုးစားထားကြပါတယ်ပရိသတ်တွေလည်းပြောရှင်ပြီးညီမောအမယ်ဇာကာတကားဖြစ်တဲ့အတွက်ကျွန်တော်တို့ရုပ်ရှင်တွေဝင်ပြီးတော့အားပေးကြပါဦးလို့ကျေးဇူးနေတာလည်းကြီးကြတော့ဟိုလိုလည်းလည်းလိုလည်းလည်းဘာဖြစ်တာကို sexy ပို့တယ် sexy တွေပဲပို့ပါ